别皮的话，我第三组不行了，我妈过来才是不行的。什么菜？你妈给我们米呀？我讲什么菜？我都可能都背来着，我也都，你那对面的人，我不想说对的，我不要了嘛。现在对面的我都也是不会来了，可能我这台吧，没什么业务。但是我来想的，我说，我买什么玩意儿？你妈什么菜的吧？我来比什么些？但是我觉得，你妈问你家有啥说？你妈什么菜都比点菜的，我来比什么些？以前觉得我老是没比，我边边那时候来呀，我说，那时候我第哦第我什么玩意儿的？什么不啊？家了，我来点什么？多了又各方面买不得。但是我觉得吧，我那个是，我二家来的嘛，我不要有些别多，我说，你别看家了，我什么玩意儿？我也不会打工的，我什么玩意儿？他那年不然么了？哎妈，我妈。我做不然对手了，不然没了有啥鱼的？鱼也行嘛。我他要没了有，妈比较没了有，工农区的，我说哎妈，妈比较他要便宜点嘛，你妈个，我妈比较那边不拿呀，我说哎，做狗今天都我苏金贵的毕业生，我苏金贵的毕业，他妈都去点啥的，我说对吧？但我也上了毕业生对嘛，苏金贵的，伢人苏金贵，伢人上哪里我说哎，伢人上哪里？我不能嘛，我说不能上哪里人对没？真的等下子有家了，谁等谁等久，手机的库就在旁边那个了。哦，今天了，他妈都手机撇在拽，手机会看上哪等呢？哦，那天我手机都在拽，真浪费，谁等有特别那个了？昨天是上哪等比完的今天？哦，二来了，不然我来撇在谁嘛？烟又飘来些，都问他今天来点谁嘛？哦，飘来飘些不完了，但不地方知道又飘来，不要哦，你妈来的。所以也没有来查的，喏，你要不然没来批些呢？你妈不然嘞？第反正老家里也批点出来，第一包回来不得比这里有三分之二嘞。哦，第二样嘞，一包回来嘞，你妈说你那留在这里，俺就说哦，一个人嘞，第一包回来叫伢人没来没批些呢，俺就说第二嘞，别个是伢太太嘞，我那伢是没来，你妈就招标嘞，标嘞说哦，别都别个手机没有嘞，第二是伢在嘞，哦。都装的哦，地把嘛那不好被叫哩，他就没说，手机没有嘞，这都有哦，没那些事的，不要看家了，都是不然不干嘞，他妈的我你还是不准备的，不呢？哦，不我也是说嘞，你那是放哪里备的？不要钱，手机你哪有说嘞？哦，你妈的手机比我还不说嘞，手机伢子比我还那手机牛，对啊，哇！你不想去特别那个呢？俺就没有背，俺就没有背的。比如说，你妈说估计妈他妈我说修电哦，三十修电哦，你妈买了的。然后他三间修电哦，就半个晚都哭死的他去。哎，这妈嘞，走路干呗，公路你妈说哦，哦，啥时候掉回去的嘛个呢？哦，比如说，这我说我也不然嘞，我妈妈想我们分下的哟，他那个新买妈来分下的嘞，半个晚哟，你阿拉班那个呢？阿拉班十块钱的加路线了，半个晚想我这不分没？哦，半个晚嘞。哦，小人嘛，都不老有多困难啵？喏，比如说你妈比妈家是老板家嘛，哦，家亲自己嘛，困苦牺牲那些，而且路线嘞，哦，修理呢，啵？喏，发现修理，不然就发现修理不修理呢，会变没些。我讲去查了，都罗的奥斯伯威比什嘛，莫来就在奥斯里啵？喏，没在奥斯伯威那边有写他嘞，没在奥斯伯威那写写嘛，哦，没出版出来嘞，你妈哦标嘞啵？喏，你妈哩问别，你妈哩看那个是偏哪样啵？喏，你妈哩问咱嘞来点，问哪样来呢？苏金文嘞，也名嘞啵？喏。我问他说嘞，你妈嘞，我也都问起来嘞，问起不要看家了。哎，你妈要买哪个呢？他们我姑爸讲了，很多把事都没在家里，要底下虽然都是不然么嘞，起码去在转过。哦，底下过来底下路的，你过来底下刚买的嘞，你妈路底下有嘞，叫人家过来是没必要嘞。哎，路说，好怕路，他们又问了我家里个呢，也都必须得买来买不？台湾是不外地的买来买，买不要钱，过来底下刚买的你妈很多把事全部在家里个呢，哎，路里也都叫来的，都要哦，你必须得买来的，买来点钱买嘞。哦，过来的呀！我平时讲，哦，夫妻俩在谁嘛？做把给你落地下里偷乌他嘞？哎，妈的嘛！也是我，我啥的偷鸡的谁嘛嘞？打了高嘞，打高嘞，咱们我听说我也讲了，打高俺出来记录没有嘞？俺就说打了高嘞，不要讲塞家里，对立片的。哦，你妈也不买塞点嘛了？明天嘛了，明天塞个嘛嘞？我说我塞个对立片的，什么塞？哎，就塞面路呢啦不？现在都对立，都往那堵呢嘛？哎，俺就说，哎，什么比那不成嘞？我了，那那了，我那多塞苦啊我。啊呢，哦，我回来了，我跟你说，回来了是嘛叫，各地呗。哦，不留来了，我就各地呗，我这来买了没吃有。哦，到了我不发这边去点了，我第三组不行了，我你妈过来才是不行的。什么菜？你妈给我们米呀？我讲什么菜？我都可能都背来着，我也都，你那对面的人，我不想说对的，我不要了嘛。现在对面的我都也是不会来了，可能我这来买没吃有。但
တက်ရှူရလဲရှောင်းတယ်ပေါ့နော်ပုံမှန် sport wear တွေဆိုညီမက small size တွေပဲဝယ်လိုက်ပြီဆိုလို့ရှင်အတက်ရှူချက်တယ်ညီမကနေကြဥစ္စာဆိုညီမ small size တို့ပြီးကြ size တွေဝယ်လိုက်ပြီဆိုလို့ရှင်အရန်ချက်တယ်ဝယ်လို့အဆင်မပြေဘူးဟိုပြန်ပြီးတော့နောက်တစ်စုံလဲရတယ်ပေါ့နော်အဲ့ဒါဆိုအခုဒီဟိုဒီ old sport wear ရဲ့ဒီ sport bra ကြတော့ဝယ်လိုက်တဲ့ချိန်မှာတော်တော်လေး comfortable ဖြစ်တယ်အတက်ရှူချက်တိုင်းပဲလည်းမရှိဘူးဟိုအဲ့ဒါကြောင့်လဲညီမဟိုပို့ပြီးရွေးချက်ဖြစ်သွားပါပေါ့နော်ဟိုပြန်ပွဲတော့ပြန်ပွဲတစ်ခုပြီးသွားပြီဆိုလို့ရှင်တော့အဲ့လိုအတန်းကြီးကတော့ထွက်တာပဲလေဘယ်ပြန်ပွဲမဆိုတော့အဲ့အရာလေးကတော့ရှိမှာပေါ့ဒါပေမဲ့ညီမကတော့အကုန်လုံးအဆင်ပြေရဲ့ရှင့်ဟိုညီမပြက်ပွဲတစ်ချောက်လုံးပါလေဟိုအဖွဲတွေလည်းအဆင်ပြေတယ်ဟိုအကုန်လုံးကလည်းညီမလိုပဲညီမကလည်းတော်တော်ရှိတယ်ညီမမွေးနေ့တော်မှာသူတို့လုတ်ပေးရဲ့ရှင့်ပြက်ပွဲဝင်နေရလေပြီးတော့ဟိုပွဲပြီးတော့လည်းဟိုညီမတွေလိုပဲအကုန်လုံးကဆက်သွယ်နေရှိတယ်ဟိုပြီးလို့ရှင့်ညီမဆိုလို့ရှိရင်အကုန်လုံးနဲ့ပေါင်းစပ်ဆက်ဆံရေးကောင်းတော့အဲ့ဒီ mix congeniality စုကိုပေးတာပေါ့နော်ဟိုအဲ့စုရဲ့ဟို feedback stress ရဲ့ပေါ့နော်အဲ့စုနဲ့စုကိုရရှိခဲ့ရဲ့ရှင့်ဟုတ်အဲ့ဒါကတော့ညီမကဟိုတီချဲဟိုတီချဲစီမလေးညီမဟိုအဆိုတင်တဲ့တက်ခုရယ်လေအဲ့လိုဆိုတော့ဟိုကိုယ်ဆရာကိုညီမဖိတ်လိုက်တာပေါ့နော် BNB ဖိတ်စာလေးနဲ့တခြားလေးဖိတ်တယ်ဟိုဖိတ်တဲ့ချိန်မှာလည်းညီမဟိုဘက်ကလည်းပြောထားတယ်ပြောထားတဲ့ဥစ္စာမှာညီမတို့ကလည်းစင်ပေါ်ရောက်နေတဲ့အချိန်ဆိုတော့တီချဲကိုတွားပြီးတော့မကြုံနိုင်ဘူးဟိုမကြုံနိုင်တဲ့ခါကျတီချဲကလည်းသူ့အနေထားနဲ့အဲ့လိုမျိုးပေါ့နော်လုံခြုံရေးတွေကသူ့ကိုအဲ့လိုမျိုးပြောတဲ့ခါကျတော့မကြိတ်နိုင်ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်သွားတယ်ဆိုရင်ဟိုညီမလည်းတီချဲကိုတော့တွားပြီးတော့တောင်းမယ်နဲ့တီချဲကလည်းအဲ့လိုမျိုးပေါ့နော်သူ့အဲ့လိုမျိုးပြောတဲ့ခါကျတော့မင်းတို့စိတ်ဖူမှာပေါ့နော်သူ့အနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဟုတ်အဲ့ဒီအတွက်လည်းဟိုညီမတချို့ကိုလည်းတွားပြီးတော့လူကိုယ်တိုင်လည်းတွားပြီးတော့ဂရော့ဘူးလို့စီစဉ်ထားချက်ချက်ချင်းတော့ဟိုတွားဖို့ဟိုညီမချက်ချင်းတော့တွားပြီးတော့သူတို့ကိုတွားတောင်းမယ်လေအဲ့ဒီအချိန်မှာဟိုပါပေါ့နော်သွေးပူနေတဲ့အချိန်ဆိုတော့လေအဲ့လိုမျိုးအစစ်မပြေမှာဆိုလို့ဟုတ်ဘယ်လိုပြန်ပြောရလဲ तू ကတော့အရင်ချက်သွားပါပေါ့နော်လူကြီးတဲ့လူကြီးဖြစ်တယ်ဆိုတော့ तू ရောဟိုမက်လာပြီးကြပါပါပေါ့နော် तू သူတို့မျိုးဆိုတော့တော်တော်လေးရောရှက်သွားတယ်ဟိုစိတ်လဲနေနေတူတာပေါ့နော်ဟိုသူတို့ညီမညီမဆိုလဲတူမှာပဲလေဒါကတော့ဖြစ်တင်ပါတယ်ဟိုညီမနေလဲကိုယ့်ဆရာကညီမအဲ့လိုမျိုးဖြစ်တယ်ဆိုလဲညီမလည်းတော်တော်စိတ်မကောင်းညီမအဲ့ချိန်မှာမင်းညားနဲ့တွားပြီးတော့တောင်းမှန်းနေတောင်းမှန်းချိန်မှာတီရှယ်လဲသူ့အဲ့လိုမျိုးဖြစ်ထားတယ်ဆိုတော့ဟိုဘယ်လိုပြောရမလဲလက်မခံနိုင်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ညီမလဲဟိုဆက်ချင်းတော့အေးဘောလို့ပြောရတော့ပြောလိုက်တယ်ဒါပေမဲ့သူကလက်မခံတဲ့အတွက်ညီမလည်းဆက်ပြောခွင့်တော့မရှိတော့ဘူးပေါ့နော်ဒါပေမဲ့အပြင်မှာပဲသွေးအေးသွားတဲ့အချိန်ကျမှပဲဆရာတီရှယ်ကိုသူ့လဲတွားတော့မယ်ပေါ့နော်တီရှယ်လဲအဲ့လောက်ထိโอ้น้ําไม่เล่นไหนเนี่ยดูแล้วไม่เข้าป่ะเนาะโคตะเป้ဆိုတော့လဲน้าလည်းပြင်မယ်လို့လဲညီမကတော့ထင်နေရှင့်လူမျိုးဖြစ်တာလဲဆိုတော့တီချေတို့လာတဲ့အချိန်မှာဟိုပါပေါ့လူချုံကြီးတွေကဟိုဝိုင်းထုံနေရလဲလေအပြင်မှာပြည့်နေတယ်လူတွေကအကုန်လုံးကလာကြည့်တော့ဆိုတော့လာကြည့်ကြတော့လေတီချေတို့ထိုင်နေခုံညီမတို့နေရာလေးလောက်ထားပြီးတယ်နာမည်ကတက်ထားပြီးတယ်အဲ့မှာဟိုလာတဲ့အချိန်မှာလူတွေကဘယ်လိုပြောလဲလူတွေလည်းညားနေရောခါကြတော့သူတို့ကအဲ့လိုပြောပါဘာမသိဘူးဘာဖြစ်ညားပြတယ်ခုံကြီးမရှိတော့ဘူးဆိုပြီးအဲ့လိုလူချုံကြီးတွေကမောင်းထုတ်တာအဲ့လိုပြဿနာလေးဖြစ်သွားပါဘူးเนาะတော်တော်လေးအဲ့ဒီကဆိုလို့ရှိရင်လေပြောရချင်ပါလေညီမတော်တော်လေးကိုဟိုငိုရောင်ငိုမိအဲ့ဒီကဆိုတညလုံးကအိတ်လို့မရဘူးပြီးတော့အဲ့ဒီရှိပါလေညီမငါရေးလည်းရှိတယ်အဲ့ဒီညီမခရစ်စမတ်ပြိုင်တဲ့နေ့မှာလေညီမအစ်အကိုတယောက်ကဆုံးသွားတယ်အဲ့လိုမျိုးဆိုတာလေဟိုညီမတို့ဒီတင်နေရပဲပေါ့နော်အစ်အကိုတယောက်ကဆုံးသွားဆိုအဲ့ဒီရှိမှလေညီမတို့အဲ့ဒီအတွက်လေဟိုအဖြစ်ရတယ်ပေါ့နော်ပြီးတော့တီရှာလည်းအဲ့လိုဖြစ်တယ်ဆိုတော့စိတ်ကလည်း pressure တွေကများတယ်ပြောနေတဲ့ကတော့ကစားလေညီမဟိုအိတ်ထဲလည်းအဆင်မပြေရလေးရှိတော့အဲ့ဒီရှိမှတီရှာလည်းအဲ့လိုပြောတော့အကုန်လုံးပြဿနာတွေကစုံသွားတယ်နော်စုံနေချိန်မှာညီမဘလို့မောဘာမှမပြောင်းမပြောနိုင်တော့သူတို့တော့ခဏလေးတော့ညီမတောင်းမှန်တယ်ဟိုမရတော့ဘူးမျက်ရည်တွေပါကျတယ်ညီမတခြားသူတွေလည်းဘလို့လောက်နေပါညာနဲ့လိုက်ပြောမေးတယ်ပေါ့နော်အခုညီတောင်းတယ်သူတို့ကတော့အကောင်းဆုံးဘလို့လောက်လိုက်ညီမလေးဘလို့တောင်းမှန်လိုက်ပါညာနဲ့သူတို့အကြံပေးရတဲ့အတိုင်းညီမတောင်းမှန်တယ်ဒါပေမဲ့ဟိုတီရှာတို့ကလည်းနည်းစိတ်လဲဟိုဟာဖြစ်နေတဲ့အချိန်ဆိုတော့ဟိုအကောင့်တွေပါလေဘလို့ပါလေရှိတယ်အဲ့လိုဆိုညီမအေးပေါ်ကားကြီးကိုလည်းတောင်းမှန်မယ်ဆိုပြီးတော့အဲ့လိုမျိုးပြင်ဆင်ထားရှင်သွေးပူလို့ဆိုလေညီမလည်းဟိုအရင် pressure ပေးလို့ရှိရင်ပို့ပြီးတော့စိတ်တူသွားမှာဆိုလို့ရှိရင်သူကလည်းတမီးကိုတော်တော်ရှစ်တယ်ညီမကိုလေဟိုတင်းတက်တဲ့အချိန်မှာလည်းညီမအတွက်ဟိုသူညီမကိုတော်တော်လေးညီမအတွက်လုပ်ပေးရရှိရပေါ့နော်ဟုတ်ကျော်ကူညီပေးထားရလည်းရှိရဟုတ်ဟိုအခုနောက်ပိုင်းတော့အဆက်တွေလုံးဝကိုပြတ်သွားဟုတ်ဟုတ်အခုညီမကို Miss Universe ရန်ကုန်နဲ့ပြောပြင်ပြန်ဖို့ foul တွေပါတင်ထားရှင် Miss Universe ပွဲကတော့သူ6လပိုင်းမှာလုပ်မယ်လို့ပြောတယ်ဟုတ်ဟုတ်ကဲ့ရှင်ညီမရဲ့ image ကဒီ Miss Universe ဖြစ်ဖို့ပဲရှင်တခြားပါရောညီမစိတ်ဝင်စားတခြား Miss Grand ပွဲရေပေါ့နော်ညီမကဒီ image ကတခုလည်းပဲဒီ Miss Universe ညီမဖြစ်ဖို့ပဲရှင်ဟုတ်ကင်းစတာတော့ညီမလွန်ခဲ့တဲ့9နှစ်လောက်ကလေးကတောက်ချောက်ပြင်လာတော့ညီမရဲ့လိုအပ်ချက်လေးတွေအားနည်းချက်လေးအလားတွေအကုန်လုံးညီမဒီတော့ညီမဖြည့်လာတယ်ပေါ့နော်ဖြည့်လာတယ်အခုမပြည့်နိုင်သူညီမအရင်ပြိုင်ပွဲတော့ပြိုင်ခဲ့ဦးဒီနှစ်တော့ဟိုပြိုင်တော့မယ်ဆိုပြီးတော့ပေါ့ဒီနှစ်ကိုတခြားလေးလုပ်ပြီးတော့ညီမပြန်ခဲ့ရရှင်ဟိုပြန်ဖို့စီစဉ်လိုက်တယ်ပေါ့နော်ဟုတ်အဲ့ဒီကြားထဲမှာလည်းညီမဒီ mystery ဖြစ်ဖို့အတွက်လိုအပ်ချက်တွေအကုန်လုံးကိုညီမဟိုအဖက်ဖက်ကနေပြီးတော့တင်ပြရာရှိရတင်ယူရလေးလာစရာရှိရတွေကိုလေးယူပြီးတော့ပြင်ဆင်နေရရှင်ဟုတ်ညီမအလုပ်ညာလောကလေးဝင်လာတော့တစ်နှစ်မပြည့်သေးဘူးရှင်ဟုတ်ဒီ mystery ညီမဖြစ်ဖို့ကတော့အိမ်မက်ကတော့အရင်ကလေးကရှိတယ်အဲ့လိုမျိုးအတွက်ညီမရဲ့ခန္ဓာကိုယ်ပေါ့နော်အဓိကတော့ညီမခန္ဓာကိုယ်ကညီမအကောင်းဆုံးဖြစ်တယ်အကောင်းဆုံးပြင်ဆင်တယ်ပေါ့နော်ပြီးတော့ညီမအခုဟိုပညာရေးရှင်နဲ့ပတ်သက်ပြီးတော့လည်းဟိုဖြည့်တယ်ပေါ့နော်ဟုတ်စိတ်ကူးရတော့အရင်ကလေးကရှိတယ်ရှင်
ီစီးကျုံးကလည်းတရားဆက်မှာပဲဆိုတော့အရင်ဆုံးတော့ကျွန်မဟိုဟာပေါ့မိဘကိုကြတော့မယ်ဟိုတို့တွေကိုကြတော့မယ်ပေါ့နော်ပြီးတော့ရှင်ညီမဟိုလိုအပ်တဲ့လိုအပ်တဲ့နေရာလေးမှာလှုပ်လို့တော့စိတ်ကူးရှိရရှင်အလူတန်းတော့ညီမဒီအရင်ကလေးကလည်းညီမစီးပွားရေးလုပ်နေကလေးကလည်းအလူတန်းလုပ်တာတော့ဝါသနာပါတယ်အခုကိုကဟိုငွေရှိလို့ရှင်လည်းညီမရှိရင်ရှိတယ်လို့မျိုးလှုပ်ပြတယ်ရှင်ဥမာတသိန်းရဆိုဆယ်ဘောတဘောကတော့အများနဲ့ပုံမှန်လေးလှုပ်ပြတယ်အခုဒီကြားတဲ့ဥစ္စာကိုလည်းညီမလိုအပ်တဲ့နေရာလေးမှာလှုပ်မှာပေါ့နော်ဟိုလှုပ်မယ်မိဘကိုပေးမယ်သူလည်းလှုပ်လဲလှုပ်မယ်ပေါ့နော်ပြီးလို့ရှင်ဟိုမက်ဂျူးနဲ့လည်းဟိုမက်ဂျူးပန့်ဆိုတာလည်းသူလှုပ်ဖို့ညီမကအကုန်လုံးစီစဉ်ပေးထားရရှင်โอ้อะล่ะเนี่ยตูอ่ะแลอกงลงไปมั้ยบ่เนาะอ่ะตูเนี่ยแลจูบ้าไปดูผู้ชื่อได้รู้สิจันทร์ฤษาเนี่ยจันทร์ฤวีนี่တော့ညီမအတွက်လိုအပ်ချက်လိုအပ်တဲ့နေရာလေးညီမသုံးမယ်ဗောเนาะလိုအပ်တော့လိုအပ်တယ်လို့တော့ဒီမှာဗောเนาะကို့အတွက်လဲဟိုจันทร์ဖို့လည်းတော့ရှင်းမှာဗောเนาะဟိုအကုန်လုံးတော့ဘယ်မှလဲမလုပ်နိုင်ဘူးလေ20 30ဝန်းကျင်လောက်ပေါ့ရှင်ဟုတ်ပုံမိမဲ့ကလေးเจ้าဟိုအဲ့လိုမျိုးလေးဖြစ်မှာရှင်လိုအပ်တဲ့နေရာလေးဗောเนาะပြီးတော့ဟိုညီမဟို online မှာလဲတချို့တွေစေးကူဖို့လိုတယ်လို့ post တွေတွေ့ရလေဟိုဆရာရှင်လို့ဆိုလဲနေနေတင်ဖြစ်တယ်အဲ့လိုနေရာလေးမှာညီမလှူဖို့လဲစီစဉ်ထားရှင်ဟုတ်